လူကြိုက်နေတဲ့ကောင်ဈေးထဲမှာကိုတည်းပြပြအရသာရှိရှိရေချုံကတလောက်ကြီးက18ကျန်းတဲ့နာမည်လည်းဖြင့်အစီအသားလည်းဖြင့်နဲ့ငပြင်းက28ကျပ်ဈေးတဲ့ဒါနဲ့ဆိုင်ရှင်ကိုမေးကြည့်မိတယ်ဘာဖြစ်လို့များအရသာလည်းရှိကိုတည်းလည်းပြည့်တဲ့ရေချုံကတလောက်ကဈေးနေရတာလေလို့လူကြိုက်နေလို့တဲ့ငပြင်းကတော့လူကြိုက်များလို့ဈေးကြည့်ရတဲ့ဟုတ်ကဲ့မောင်ချောနယ်ဟာလူကြိုက်နေတဲ့ကောင်မရိုင်းထွားကြိုင်လာကြီးရဲ့မတက်စားတော့မဖူလုံတဲ့ကောင်တုံလုံးစားဝေလာဝေးလို့ခန္ဓာကိုယ်နဲ့ကောင်လေးဘာလို့လဲဆိုတော့ကအမတန်တန်းများတဲ့မိမကောင်ပေါ်တန်းတွေတရွာရွာတစီစီပွားတက်နေတယ်လို့မျိုးလေးကြပြရဲဟာသူ့ကိုယ်ပေါ်မှာအပေါ်စားရက်စတောရန်တွေကအလကားရတဲ့စာတာဟင်းဂျိုကြီးတွေနဲ့သူ့ဘဝကိုမတိဆောက်လို့ဘူးတဲ့ဒါပေမဲ့ခက်ရပုံများဇပွဲပေါ်မှာဒီဟင်းဂျိုတစ်ခွက်ပဲပူနွေ့နွေ့ရှိလျာနွမ်းပါတဲ့အောက်ခြေလူတန်းစားတွေနဲ့ဒူးတင်ပေါင်တင်တန်းနေနေပေမဲ့ပုံစံနဲ့အိမ်သာမျိုးကြဒင်းကမကြိုက်ပြန်ဘူးတဲ့အရက်ဖြူကိုရှင်ကျင်းမှုမြင့်တောက်တတ်သေးဇင်ခန်းအကောင်မှန်တည်တတ်သေးအတုံးချတောက်ရမယ်မှန်တည်တတ်သေးမူလာရင်ထကားဖို့ဘရောမအမေးတဲ့ကောင်လေးဘဝမှာတန်အမတ်ကလည်းဖြစ်ခဲ့ခြင်းသေးတဲ့စကားပြောရမှာအတက်တန်းကြအောင်တော်ဝင်အောင်ပြောတတ်ပြောနိုင်ပေမဲ့သူတစ်ဖက်လူကိုအမှန်ငယ်ကပြောခဲ့တာနဲ့သူပြန်ပြောတဲ့အခါပိုပြောတဲ့ညင်ကလည်းရှိသေးပါးတဲ့နေရာမှာချင်းအောင်စာတတ်ပါပေမဲ့တကယ်လက်တွေ့မှာမကျင့်သုံးဖြစ်လို့လူတွေကထူတယ်လို့အတီးခံရမြင်ကောင်းလေတခါတရံတော့လေချစ်ကားပေါ်မှာပေါန်သားလပေါ်လွင်အောင်အချိုးကြကြထိုင်တတ်တဲ့အရွယ်ရှိရှိအရာရှိကတော်တယောက်လိုလေအဲ့ဒီကြပြစီရဆိုတဲ့ကောင်ကနေထိုင်တတ်သေးတယ်သူ့သွေးချောထဲမှာဂျူရီကြပြဆိုတဲ့ပါပဂျူရီစူးဝင်စီးဝင်လို့မောင်ချောနယ်ဆိုတဲ့ကောင်ဟာကဘာပတ်လန်းချောင်းထဲမှာနေရတာလို့ကျက်ရှင်အော်လို့သာရှိရဲ့သူ့ရှင်အောင်ကိုကော့ကော့ပြတတ်သေးသွေးစိမ့်တပေါပေါနဲ့တိဆောက်ခဲ့တဲ့သူ့ဘဝကီခီယာကုံလေးပါကုံမောင်းနေခဲ့သူ့ဘဝကိုတည်ရည်ရားစာယူခင်းချင်းကြည့်လိုက်မျိုးတစ်မျိုးတည်နိုင်တယ်မြစ်တစ်မြစ်စီစဉ်သွားနိုင်ပြီဒီကောင်ကအသေးကခက်ငငယ်ရဲ့လို့သူ့မွေးသမီးခင်ကခဏခဏလူကြားတဲ့ပြောခံခဲ့ရတဲ့ကောင်ပေါ့ဘဝကိုရှင်ကုန်တယ်လို့အရှင်တိုင်းနေခဲ့နာကျင်တဲ့အခါမအော်ဘဲပျော်ရွှင်တဲ့အခါရီမောဖို့နောက်မကျခဲ့ဘူးသူ့အတ္တိဒုက္ခကိုတစ်ဖက်လူကသိရှိလက်ခံပေမဲ့သူကသူ့ဒုက္ခပေါ်ကိုဖော့ဖော့နေတက်လွန်လို့တဝက်ကူညီစာနာမှုသာရရှိခဲ့သူပေါ့ကိုတို့ကန်လိုက်ပုံကလည်းပါးစပ်နဲ့ကူညီပြီးလက်မပါတဲ့မိတ်ဆွေပေါ်များလာတဲ့ကောင်းပေပဲခုံထကဘာမြေကြီးအခိုးငွေတစ်ကိုင်းနဲ့အဲ့ဒီတစ်ကိုင်းပေါ်ကရောင်ခိုင်းပြည်တင်တာမြင့်တဲ့ကဘာအုပ်ကိုတူးဆွလာတဲ့လက်အမှန်တရားတော့လူတွေလိုပါပဲအောင်စနည်းနည်းရေပါတာမန်လူနဲ့မတူတဲ့အရာဆိုလို့ဒါရီပဲသူ့မှာရှိတဲ့ကျန်တာတွေကတော့တမန်လူတွေစောင့်ကျင်းနိုင်တဲ့စွမ်းရည်သူ့မှာခနဲ့နေဥပမာမြို့ပြကနေဘုံတထေးမဖြစ်ခဲ့ဘူးအရာရှိမဖြစ်ခဲ့ဘူးပေါ့တခခုမြင်တည်ဒီများများနဲ့ဖြစ်တာမျိုးရောတိတ်ရွှင်ရှားတဲ့ကောင်ငငယ်ကဟိုဝါဒဒီဝါဒကိုနည်းနည်းမြည်ဆန်းဘူးအခုတော့မင်္ဂလာတရားနဲ့အညီလေးငါပုတ်စားရပေမဲ့ဗြမဆိုတရားလက်ကင်ထားလို့ဘယ်သူတွေများငါပုတ်စားရလို့ဗြမဆိုတရားလက်ကင်ထားနိုင်ခဲ့လို့လဲအဆုတ်မကောင်းအသက်ရှူပြုံနေမကောင်းလာပေမဲ့မြေအောင်နှစ်ချို့ဝိုင်ကောင်းကိုကြိုက်သည်ဗာဂျီးနီးယားကောင်းနဲ့ secret ကိုကြိုက်သည်အရက်ကလေးတထွေထွေနဲ့သူ့မိတ်ဆွေတငယ်ချင်းတွေအပေါ်သူ့ပေါင်းသင်းနေထိုင်ခဲ့ပုံဟာမယားတယောက်လိုလေဘာသာစကားအမျိုးမျိုးပြောင်းပြောင်းတက်လို့ဖနက်အမျိုးမျိုးပြောင်းမစည်းတက်လို့ခဏခဏအပြစ်တင်ခံရတဲ့ကောင်ပေါ့ကို့သားရွယ်ညီရွယ်ကောင်လေးကလိန်နာညာတာကိုလိန်နာမန်းတိတိနဲ့ခံပြီးတာယာနေတတ်တဲ့ကောင်လေးအပေါင်းတဲ့တငယ်ချင်းတွေအပေါ်လင်းကိုလှုပ်ကျူးတဲ့မယားကောင်းလို့ပေါင်းခဲ့ပေမဲ့နှစ်ပေါင်း40လုံးလုံးသူ့ဘဝသူ့ခန္ဓာပေါ်ကြမကောင်းခဲ့တဲ့သူလေးမလဲမဝင်နဲ့အနေထိုင်မတက်ဘူးလို့ရေပက်ဆွဲကျိုးနဲ့ကောင်းလို့ရဲ့အဝေးပန်းခံရလာပေါ့သူ့ကံလိုက်ပုံကလည်းလူပါမကနတ်ပါမုံအောင်ပြောတတ်တဲ့ဗဇက်ကြီးနဲ့အဆွေခင်မုံဖြစ်ခဲ့ရသည်အဲ့ဒီဗဇက်ကြီးနဲ့စကားပင်လယ်မှာအသက်40နာကပ်နေရတော့အနေထိုင်မတက်သေးဘူးလို့ရှေးနစ်နစ်နေရသည်တကယ်တော့ဒါသူ့မိမွေတိုင်းဖမွေတိုင်းမှာသူ့နိုးညက်တိမ်ဝင်မှုပါသူ့ရင်ကျေးတဲ့သွေးကြောပါနတ်ဆိုးတဲ့ပါးစပ်မှာပလက်ခံရတဲ့သူ့ကိုယ်ပိုင်အတွင်းသားပါမောင်ချောနွေ